တင်ကမြမာပြီမင်းဘရင်အောင်ကြောထင်းနော်ရတာကိုတွေ့တော်ချင်းဤကုံ၌လုံနေ၍ရှိနေတာပြောင်မြောက်နိုင်ငံတော်ကိုအခွန်ဆက်အပ်ဖို့ကြွားရောက်လာတော်သည်အကျွန်ုပ်နိုင်ငံတော်ကြီးလွယ်လွယ်လွှမ်းမိုးနိုင်မယ်ထင်တော်သူကငသုံးလေးပဲအရှင်အကျွန်ုပ်ကိုတစ္ဆာစိုးစမ်းမကြိမ်စိုးပြီးရင်အားနဲ့ဖြစ်စေစိုးကိုစိုးမအရှင်အောင်နိုင်သိမ့်ပိုက်ချင်းအလွန်စိတ်ဝင်စားစေတော်သည်အထင်ကြီးစရာပဲအာတီတာမရှိပါသလားမြမာပြီးလောက်ခံဖြစ်ပါကအချိုးပိုရှိနိုင်နီ